စကားတော့မေတော့ယတိပြတ်တော့မပြောတတ်ဘူးပေါ့နော်ဘာလို့လဲဆိုအချင်းနေအချင်းခါဆိုတာရှိတယ်လေရှိတော့ဟိုအခုလောလောဆယ်ဘိုင်းမှာကြတော့မေတော့ရဲ့ဒီ 100% အချင်းကိုအားဆိုင်ပြီးပေးနိုင်တာဒီစီးပွားရေးဘိုင်းကိုပဲပေးနိုင်တာဖြစ်တဲ့အတွက်နုပညာဘိုင်းကိုမလဲလာနိုင်တာပေါ့နော်ကိုရှောက်လဲခဲ့တဲ့အလုပ်တခုတော့နှမျောတာပေါ့နော်ဒါပေမဲ့တော့ဆွလွတ်တာတော့မဟုတ်ဘူးပေါ့ငါတနေ့ကျရင်တော့ပြန်လာမယ်ဆိုပြီးတော့ပဲစဉ်းစားတယ်ခုနောက်ပိုင်းကျတော့ဒါ model တခုစပြီးတော့လုပ်ဖို့အတွက်စဉ်းစားနေတာဆိုတော့အဆောက်အဦကစောက်ပြီးသွားပြီနာမည်ဆိုတာထက်ကိုမတော်ကဒီဘက်ကိုမလဲနိုင်ဘူးပေါ့နော်ဟိုစကားကြီးကိုလည်းလုံးဝကြီးတော့အပြတ်မပြောနိုင်ဘူးဒါပေမဲ့ခုလောလောဆယ်မှာကဟိုမတော်မှာဘယ်လိုဖြစ်လဲဆိုအချိန်မပေးနိုင်တာပေါ့အဓိကအချိန်မပေးနိုင်ဘူးနောက်ပြီးတော့မိဘတွေကလည်းဟိုအစပိုင်းကတော့ဒါခန်းမလုပ်ငန်းရှိရရေခဲမုတ်လုပ်ငန်းရှိရပေါ့နော်ခုနောက်ပိုင်းကျတော့ဒါ model တခုစပြီးတော့လုပ်ဖို့အတွက်စဉ်းစားနေတာဆိုတော့အဆောက်အဦကစောက်ပြီးသွားပြီဒါပေမဲ့ဒီလဲပတ်ဖို့အတွက်အလုပ်တစ်ခုကလည်းလဲပတ်ဖို့ဆိုတာလည်းအချိန်ကတနည်းနဲ့နဲ့ပေါ့နော်ယူရတယ်ဒီကြားထဲမှာလည်းပြည်သက်တင်တွေကလည်းဒါဆိုရှယ်မီဒီယာပဲဖြစ်ဖြစ်လုံးဝအဆက်အသွယ်ပြတ်သွားတာပေါ့နော်ဒီဆိုရှယ်မီဒီယာကိုလည်းခဏခဏမသုံးဖြစ်ဘူးအဲ့ဒါတွေလည်းပါတော့ပေါ့နော်ဟိုတချို့ကတော့ထင်တာတော့မိတော်လုံးဝမလုပ်တော့ဘူးလို့ပဲထင်တာဒါပေမဲ့မိတော်ကတော့စကားကိုအပြတ်တော့မပြောချင်ဘူးပေါ့နော်ဘာလို့လဲဆိုတော့အနုပညာလုပ်ဆိုတာကလည်းမိတော်ကိုယ်တိုင်ရှောက်လန်းခဲ့တဲ့ခက်ခက်ခဲရှောက်လန်းခဲ့တာဖြစ်တဲ့အတွက်တော့ချမ်းရှိတယ်အချိန်ရှိတယ်ဆိုရင်တော့မိတော်ကပြန်ပြီးတော့လာဖို့တော့စဉ်းစားထားပါတယ်ဟုတ်ကဲ့ရန်ကုန်မှာပဲပေါ့နော်ရန်ကုန်မှာပါပဲဟုတ်ကဲ့အဲ့ဘန်းတိုင်းရွေးဖြစ်တာရင်းတော့မေတော့အဖေမီဒီယာလဲဒီဟိုတယ်လုပ်ငန်းနဲ့ပတ်သက်ရင်တိတ်ပြီးတော့မသိဘူးပေါ့နော်ရင်းတော့လည်းရှယ်ယာတွေပါရှိခဲ့တယ်ဒါအခုနောက်ပိုင်းကျတော့ဒါမိသားစုရဲ့ကိုယ်ပိုင်လုပ်ငန်းလို့မျိုးပေါ့နော်မိသားစုဒါမေတော့ကိုယ်တိုင်ကလည်းရှယ်ယာထဲဝင်ထားတယ်ပြီးတော့လဲဒါကလည်းမေတော့ရဲ့မိဖားတွေမိသားစုတွေကပဲအဓိကလုပ်ဖြစ်တာဆိုတဲ့အတွက်ကိုအတွက်လည်းတိတ်ပြီးတော့မသိမ့်တဲ့လုပ်ငန်းတစ်ခုဖြစ်တော့ဟိုအရှိမလဲ experience နေရှိတဲ့အတွက်ပေါ့နော်ဒီဘက်ကိုရွေးချက်ဖြစ်တာပေါ့ဟုတ်ကဲ့ဟုတ်ကဲ့အခုဒါလေးကတော့ဟိုဒီပေါ့ 80% လောက်ကတော့ပြီးပြီကျန်တဲ့ 20% ကကြတော့ဒီအတွင်းထဲမှာရှိတဲ့လိုအပ်တဲ့ပစ္စည်းတွေထည့်ဖို့အတွက်ပေါ့နော်အဲ့ဒါတွေကအချိန်အများကြီးယူရတာပေါ့ဟိုအဓိကတော့အစားအုပ်တစ်ခုစောင့်ရင်ဒါအကျန်းထည့်ဆိုတာတဲ့ဟိုအတွင်းမိုင်း decoration မိုင်းအားကြောင့်တန်ဆပို့ပြီးတော့ကုန်တယ်လေအဲ့တော့အဲ့အတွက်ကိုအရင်ဆိုင်နေရတာဖြစ်တဲ့အတွက်ကြောင့်မလို့ပေါ့နော်ဟို 80% လောက်ကတော့ပြီးပြီလို့ပြောချင်တာပေါ့ဟုတ်ကဲ့အဲစကားတော့မေတော့ယတိပြတ်တော့မပြောတတ်ဘူးပေါ့နော်ဘာလို့လဲဆိုတော့အချင်းနေအချင်းခါဆိုတာရှိတယ်လေရှိတော့ဟိုအခုလောလောဆယ်ဘိုင်းမှာကြတော့မေတော့ရဲ့ဒီ 100% အချင်းကိုအားဆိုင်ပြီးပေးနိုင်တာဒီစီးပွားရေးဘိုင်းကိုပဲပေးနိုင်တာဖြစ်တဲ့အတွက်နုပညာဘိုင်းကိုမလဲလာနိုင်တာပေါ့နော်ပြီးတော့လုပ်ငန်းတစ်ခုဆိုတာလည်းမေတော့ဆိုရင်ဒါလဲပတ်တာ3လလောက်ပဲရှိသေးတယ်လေ3လလောက်ပဲရှိသေးတော့ထပ်ပြီးတော့လဲပတ်နိုင်ဖို့အတွက်ဆိုတာတစ်နှစ်ကြော်ကြော်ပေါ့အဲ့လိုအတိုင်းတာတစ်ခုရှားတာဖြစ်တဲ့အတွက်ကြောင့်မလို့ဟိုအချိန်တော့ပေးရအောင်ပါပေါ့ဒါပေမဲ့တော့လုံးဝကြီးလာတော့ဦးဆိုတဲ့စကားကြီးဆိုတော့မိတော့မပြောပါဘူးဟုတ်အနုပညာကကြတော့မိတော့ရဲ့ကိုယ်တိုင်ရှောက်လန်းခဲ့တာပေါ့နော်ကိုယ်ကနေကိုယ်ဖောက်ခဲ့တာပေါ့ဘာလို့လဲဆိုတော့မိတော့ရဲ့မိသားစုမှာဆိုရင်များသောအားဖြင့်စီးပွားရေးဘိုင်းကိုပဲကျွဲရောက်လာရင်လုပ်ဖြစ်တာများတယ်လေဒီအနုပညာလောက်ကြတော့မိတော့ရဲ့ဒီအမျိုးထဲမှာဆိုရင်လည်းမိတော့ပထမဆုံးဖြစ်နေနေရအတွက်ကြောင်မလို့ကိုကိုယ်တိုင်ရှောက်လန်းခဲ့တာဆိုတော့ပေါ့နော်ဟိုပြိတက်တွေတချို့တော့မိတော့သိကြရတယ်ပေါ့နော်အဲ့လိုမျိုးနေတွေပါသွားရင်လည်းသိကြရတယ်ဆိုတော့ကိုရှောက်လန်းခဲ့တဲ့အလုပ်တခုတော့နှမျောတာပေါ့နော်ဒါပေမဲ့တော့ဆွလွတ်တာတော့မဟုတ်ဘူးပေါ့ငါတနေ့ကျရင်တော့ပြန်လာမယ်ဆိုပြီးတော့ပဲစဉ်းစားတယ်ပြီးတော့မင်းတို့ကမင်းသမီးတယောက်မဟုတ်ဘူးတယောက်ဆောင်တယောက်တယောက်ဆောင်ဖြစ်တဲ့အတွက်ကြောင်မလို့ကိုတယောက်ဆောင်ရဲ့ရေသွေးကိုပဲအဓိကဦးစားပေးပြီးတော့ improve ဖြစ်အောင်လုပ်ဖို့ပဲစဉ်းစားတယ်အဲ့တော့ကိုရဲ့တယောက်ဆောင်ကောင်းနေပြိတက်ရဲ့ဟိုပေါ့နော်လက်ခံမှုရှိတယ်ဆိုရင်ကတော့တယောက်ဆောင်ပိုင်းတော့မင်းတို့ပြန်လာဖို့အတွက်စဉ်းစားထားပါတယ်ဟုတ်မိသားစုကတော့တိတ်ပြီးတော့မင်းတို့ကိုဖီးအားမပေးဘူးဘာလို့ရမလဲဘာလို့ရမလဲဆိုပြီးတော့မင်းတို့ကိုဖီးအားပေးတဲ့ထက်မှာပါပါဒါမင်းတို့ရဲ့ရွေးချယ်မှုပေါ့မင်းတို့ရဲ့ရွေးချယ်မှုကိုဒီလမ်းကိုရွေးချယ်တယ်ဆိုရင်လည်းသူတို့ဘက်ကနေပြီးတော့အကောင်းဆုံး support ပေးဖို့ကတော့အဓိကပဲပေါ့နော်သာသာတော့ကတော့အနုပညာလောက်ကိုအလှဝမိတော့အနုပညာလောက်လုံးမလုပ်ခင်တော့အလှမဲ့ရနေပြောပါတော့ပြန်ပွဲနေရနေစပြိုင်ရတော့တော့သူတို့အနေနဲ့တိတ်ပြောလက်ခံခြင်းနဲ့စိတ်မရှိခဲ့ဘူးပေါ့နော်ဒါပေမဲ့မိတော့ပြန်ပွဲတွေမှာလည်းစုရခဲ့တယ်အဲ့နောက်ပိုင်းမှာလည်းတရုတ်ဆောင်ဘက်ကိုသွားခဲ့တယ်ဆိုတဲ့အချိန်မှာတဖြစ်နဲ့သူတို့ဘက်ကလည်းနားလဲလာတယ်ဟိုမိတော့အကောင်းဆုံး supporting ပေးတယ်ပေါ့နော်မိတော့မှာစဉ်းစားထားတဲ့ plan တွေကတော့ရှိပါတယ်ဘာဖြစ်လို့လဲဆိုတော့မိတော့နုပညာလောက်ဆိုတာအေးချမ်းချမ်းနေရတာကိုကြိုက်တာပေါ့နော်တကယ်လို့အသက်အရွယ်တစ်ခုရောက်လာရဲဆိုရင်ကတော့ကိုယ့်ရဲ့စီးပွားရေးဘက်ကိုတော့သွားဖို့တော့စဉ်းစားထားတာပေါ့ဟုတ်ကဲ့စိတ်မပူပါနဲ့လို့မေတော်လုံးဝဘူးခံပြီးတော့မနေပါဘူးလို့မေတော်အနေနဲ့ချက်ရှိတယ်ပြီးတော့အဓိကတော့အချိန်ပေါ့နော်အချိန်မရှိတာပေါ့တော်တော်များများကလည်းအဲ့လိုမျိုးကြိုးစားမှုတွေပြန်ကန်လန့်နိုင်ရှိနောက်တစ်ခုကဘယ်လိုဖြစ်လဲဆိုတော့မေတော်က
ဒီ covid first wave ပြီးတဲ့အချိန်မှာမတော့ဖုန်းနဲ့မှာကလုံးဝပျောက်သွားတယ်။ပျောက်သွားတော့ဟိုတော်တော်များများကိုယ်နဲ့သိတဲ့လူတွေကဆိုရင်တချို့ကလေသူတို့ block လိုက်တယ်ဆိုပြီးတော့ထင်တာအမှန်မှမဟုတ်ဘူး။သူတို့အရင်ဖုန်းနဲ့မှာကလုံးဝပျောက်သွားတာဖြစ်တာပေါ့နော်။အဲ့တော့လေဟိုဒီလူပညာနီကိုမောင်နှမရင်းနဲ့လေလုံးဝလေနည်းနည်းခက်ခွက်ကွာပေါ့ဆက်သွယ်ပြတ်သွားတာကြီးလည်းရှိပါတယ်လို့။ဒါမှတော့မေတော်လုံးဝရည်ရည်ပြတ်ပြီးလူပညာလောက်ကိုပေါ့နော်ထက်လိုက်တာတော့မဟုတ်ပါဘူး။product ကိုပေါ့နော်စပြီးတော့တက်ဖြစ်တာတော့မိတို့ဒီပွဲစီစဉ်နဲ့ဒီအောင်ပြေ entertainment မမေသူကြီးရဲ့ကိုတီးတို့ကနေပြောသူတို့ဖိတ်တာပေါ့နော်သူတို့နဲ့ကလည်းမိတို့အရန်ကိုခင်းနေနောက်တစ်ခါတော့ဘယ်လိုလဲဆိုတော့မိတို့ဒီ product ကိုစပြီးတော့ရင်းနှီးတာ shower ရေရနေပြီးစပြီးတော့ရင်းနှီးတယ်မိတို့အသားရည်ကကြောင့် sensitive tight ထဲမှာပါတယ်ပေါ့နော်အဲ့တော့တိတ်ပြီးတော့တန်ယုံတန်ယုံဥစ္စာရည်နဲ့ဆိုရင်မိတို့မတည့်တာရည်များတယ်ပေါ့နော်အဲ့ဒါကြောင့်မလို့ဒီ product ကိုစပြီးတော့သုံးတဲ့အချိန်မှာမိတို့ရဲ့ skin tight နဲ့လည်းအဆင်ပြေတယ်ပေါ့အဲ့ကြောင့်မလို့စပြီးတော့သုံးဖြစ်တာပေါ့အဲ့ဒီကနေပြီးတော့ဒီ product လေးကိုရင်းနှီးသွားတယ်အခုဒီလိုမျိုးဖိတ်ကြားရတဲ့အတွက်လည်းမိတို့လာပြီးတော့ပေါ့နော်လေ့လာဖြစ်တာပေါ့ဟုတ်အဲဒီထက်မကအောင်မြင်ပါသေးလို့ဆူတောင်းပေးရပါပေးပါတယ်ဒီထက်လည်းပို့ပြီးတော့ပေါ့နော်ဒီ product တွေလည်းအများကြီးအများကြီးရောင်းရပါသေးလို့လည်းဆူတောင်းပေးပါတယ်ဟုတ်ကဲ့